Hello Jasmine ကပါ game ဆွဲပါမယ်အမှန်တရားတွေပြောပါမယ်မေးပါရှင့် ဒီစားမရှိတဲ့သူ မသိဘူးဟဲ့ငါတော့မသိဘူးဘယ်သူမရှိရသူတို့ထူလိုက်ထူအဲ ဒီစား၃ယောက်အထက်ထားဘူးတဲ့လူ နေရောက်ပဲလို့ပြော စားပြအကောင်းဆုံးသူ follow ပဲရှူတာအကောင်းဆုံးရှူတာအကောင်းဆုံးသူဘာသာမေဘယ်သူရှူတာကောင်းတာတော့ မဟုတ်ဟို online မှာစားပြအများတန်းရောက်တော့မဲဆိုတော့ပြောတော့လူအရိုထုံးအသွဲလေးက